ဲဖြစ်ပေါ်တဲ့သူရှိနေတယ်ကုသခံတဲ့သူတွေရှိနေတယ်ဆိုတော့အခြေအနေတွေကလူတွေရဲ့ဒီစိတ်အခြေအနေတစ်ခုပေါ်မှာသွားပြီးတော့တက်ရောက်မှုရှိတာပေါ့နော်ဆိုအရင်ကဒါမရှိဘူးလေအခုတော့ဒါကြီးကိုကြောက်နေတာပေါ့ဒါကြီးကိုကြောက်နေဒါကြီးအတွေ့အထဲမှာဒါအများတန်းရှိနေတယ်နောက်ပြီးတော့စိတ်ဖြစ်စီမှုတစ်ခုပေါ်လာတာပေါ့ဟုတ်ပြန်ထွက်သွားလို့ရှိရင်ငါးစီကပို့ပါလာလို့ရှိရင်ပေါ့နော်ငါအရင်ကလူတွေကုကုဘယ်လိုလုပ်မလဲအဲ့တော့ကိုသူကသတိကြီးကြီးထားနေရတယ်ကုကုကိုစစ်လုတာတော့ဂျိုးနေကပဲထားနေတော့အကောင်းဆုံးနီးလမ်းပေါ့ကွာဖြစ်မှကုတာတဲ့မဖြစ်ခင်ဂျိုးနေပြင်ဆင်တော့ပို့ပြီးတော့အစဉ်ပြေမယ်လို့တော့ထင်တာပဲပေါ့နော်လူတွေကပထမရက်ပိုင်းနေမှာပေါ့နော်စောင့်ကြည့်နေညောင်မအိမ်ဘာလို့အဲ့ချိန်တော့တည်င်းထုတ်ပြန်တာတွေကပိုးတွေ့တဲ့ဘာမတွေ့ဘူးဆိုတော့ပြောတာကနေကင်းဘက်မဟုတ်ဘူးပေါ့နော်ညဖြစ်တယ်ညတကောင်လို့ဘာလို့ဖြစ်တော့သူတို့မအိပ်ဘူးလေမအိပ်ဘဲနဲ့စောင့်ကြည့်တာပေါ့စောင့်ကြည့်ပြီးတော့ပိုးဘယ်မှာတွေ့ပြီလဲဟုတ်တယ်နော်ဘယ်နှစ်ယောက်တွေ့ရလဲဆိုတော့ပြောချင်တာဒီ virus ကဒီအထူးသဖြင့်တော့မြန်မာပြည်သူပြည်သားတွေပေါ်မှာဘယ်လိုတက်ရောက်မှုရှိနေလဲဆိုတော့ခုနကကျမရေဌာနရဲ့ဟိုတည်င်းထုတ်ပြန်မှုပေါ့เนาะချက်လက်တည်င်းထုတ်ပြန်တယ်ဆိုတော့လည်းသူကဟိုကုရင်ကူတယ်မကုရင်မကူပေါ့เนาะနောက်ကူခံရတဲ့လူကလည်းဟိုဒီစိတ်ဝင်တက်တဲ့ခါမှာမြေကောင်းကောင်းသွားတယ်မကောင်းရင်မကောင်းဘူးဆိုးလာတယ်ဘာဖြစ်သွားပေါ့เนาะပျက်စီးသွားတယ်ဆိုအဲ့ချိန်นี่ပေါ်လိုက်ပြတော့ဒါကပြန်လှန်အဲ့ဟိုညင်းပေါ့เนาะတုံ့ပြန်မှုဖြစ်နေမှာအဲ့လိုပေါ့မက်စတတာတွေလက်ကိုတက်နိုင်ရှင်အခုဆိုလို့ရှင်မျက်လုံးကနေတော့ကူးတယ်လို့ကြားရတယ်ရှင်ဟုတ်ကျွန်တော်တို့ကကြောက်တော့နည်းကာဝယ်တာပါเนาะယောဂါတွေကိုကူးဆက်မှာတော့ကြောက်ရတာပါเนาะအဲ့ဒါကြောင့်ငါတို့တို့ဒီတိုင်းကျမအောင်တိုင်းမနေနေလေဆိုလို့ရှင်စိတ်ပြောတာစိတ်ပိုင်းဆိုင်လုံခြုံမှုဆိုတာကဒီ mental ED ပေါ့เนาะစိတ်ပိုင်းဆိုင်လုံခြုံမှုဆိုတာကခုနရုပ်ရဖြစ်စည်းမှုတွေပေါ့အဲ့အရာလေးတွေရှိတယ်အဲ့ဒရင်ချက်လက်တွေတေချာသူတို့အနေနဲ့ထိထိရရောက်ရမယ်အဲ့အဲ့ဒါဆိုလို့ရှိရင်တော့သူတို့ပို့ပြီးတော့စိတ်လုံခြုံမှုရှိတယ်ကျွန်တော်တို့ရဲ့ကျမိုင်ဆောင်ရှောက်မှုစနစ်ဒီလူတွေအတွက်စဉ်းစားပေးထားတာဒီပို့ပြီးတော့ကောင်းလေလေလူတွေမှာဒီဒါဝရင်ဆိုင်ဖို့အတွက်ဟိုပေါ့ resiliency ပေါ့နော် capacity လို့လည်းပြောတာပေါ့အားရှိတယ်ဆိုတော့ဥပမာတရင်ချက်လက်တည်တည်เนาะအလူရီစီကိုเนาะထိထိရောက်ရောက်နဲ့ကြကြပြန့်ပြန့်ရောက်နိုင်မယ်အဲနောက်တစ်ခုကဟိုလူရီဒီအဲ့တရင်အချက်လက်ပေါ်မှာယုံကြည်မှုသေချာရှိမယ်ပေါ့เนาะနောက်တစ်ခုကတော့ခုနပြောတဲ့ကျမရေစောင့်ရှောက်မှုမှာလိုအပ်တဲ့ခုနရေရှိမယ်ဟုတ်တယ်เนาะဒါလေးတွေရှိနေမယ်ဆိုလို့ရှိရင်เนาะသူတို့ကိုသူတို့ပိုယုံကြည်လာတော့ပေါ့လေဝင်ဈေးတစ်ပိုက်ထွက်မယ်ရောက်တော့စားဖို့တောက်ဖို့တစ်ပိုက်ဒုက္ခရောက်မှာတော့စိတ်ညစ်တာပေါ့ကလေးငယ်ကျွန်တော်ရှိရလေးနဲ့စားရတာပေါ့ဗျာစားရမှာပေါ့မနေ့ပြန်တပတ်ခါဆိုပြင်မထွက်ရတော့ဘူးဘာလို့ဆိုရင်ဆက်ရက်ကနေစကူရဲ့အဲဘယ်မှမထွက်ရဘူးပေါ့နော်အဲ့လိုမျိုးညင်ကြားချက်ရှိရယ်ဆိုတော့တချို့ဟိုဘယ်လိုခေါ်မလဲ street vendor လို့ခေါ်မလဲလမ်းမှာဈေးရောက်နေသူပေါ့ဆိုတော့ကိုင်းရဆိုင်ပေါ့ဆိုရင်ဒီမနေ့ကအော်နေဘာမှမစင်စားပေးဘူးဘာမှမစင်စားပေးဘူးတို့ကပြောဘာအုံနှောက်မှမရှိဘူးအဲအိမ်ထဲမှာနေဆိုလို့ရှိရင်လူများဘယ်လိုစားမလဲတိလာဟိုဘယ်လိုစားမလဲမစင်စားပေးဘူးဆိုတော့သူရဲ့လက်တွေ့ရဘာဖြစ်နေလဲဆိုတော့အဲဟိုခုနပြောတဲ့ဟို virus ကကူးစက်တက်တယ်နော်အဲဟိုဟာပေါ့ home stay ပေါ့နော်အိမ်ထဲမှာပဲနေတင်တယ်ခုနလိုမျိုးဆိုင်တွေပိတ်တော့မယ်လို့ပြောတဲ့ဟာကိုသူကဘယ်လိုပြောမလဲအဲတရင်ချက်လက်နေနေတော့သူသိနေတယ်အဲ့မဲ့သူစိတ်ထဲမှာဒါမှမဟုတ်သူ့ဘဝမှာဒါကိုလက်တွေ့ realize လုပ်ဖို့ပေါ့နော်လက်တွေ့ကြောက်ဖို့ကြတော့သူ့ဘာကြီးอ่ะဟောပေါ့နော်ဒါကြီးอ่ะဘာ resistance ဆိုတာဘာအာခံနေလဲဆိုတော့ငါဘယ်လိုစားမှာလဲငါဘယ်လိုစားမှာလဲငါဘယ်လိုစားမှာလဲဆိုပြီးတော့အဲ့မှာသူ့ရဲ့သူကလူကဒါနဲ့နေတိုင်းထမင်းစားနေတယ်ဒါမလုံးနဲ့တော့လို့ပြောတယ်ဒါပေမဲ့ဒါမလုံးရင်ငါဘာနဲ့စားမှာလဲဆိုတဲ့အဖြေသူလောလောဆယ်မရတဲ့အခါမှာသူ့မှာချက်ချင်းပဲstress reaction ပေါ့နော်ဒီစိတ်ဖြစ်စီမှုတစ်ခုကြီးပြင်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 းဖြစ်ပြီးတော့အဲ့လိုပေါ့ငါဘာနဲ့စားမလဲဒီကနောက်စိတ်တို့တာပေါ့လေဒါကဘာကိုပြောနေလဲဆိုတော့သူ့မှာအဲ virus ကကူးတက်တယ်အိမ်ထဲမှာနေဆိုပေမဲ့သူ့လက်တွေ့ဘဝနဲ့ဒါကပေါ့နော်ဒါကိုဖြစ်ဖို့ support ပေါ့အထောက်ပံ့မရှိတဲ့အခါမှာသူ့အနေနဲ့အဲ virus ကူးတက်တယ်ဆိုတာကိုသူ့အနေနဲ့ကြီးကြီးနက်နက်လက်ခံနိုင်ဖို့ခက်ခဲပြီးတော့အခုပဲဆိုင်ပေးရတော့မယ်ဆိုရင်သူ့မှာစိုးရိမ်စိတ်တွေကြီးကြီးဖြစ်နေတာ